အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ပြောပြပေးချင်တဲ့အကြောင်းအရာကကျွန်တော်တို့ browser တွေမှာကျွန်တော်မြန်မာဖုန်းတွေမှာမှန်တဲ့အခါမြန်မာစာမှန်အောင်ဘယ်လိုလုပ်မလဲဆိုတာကိုကျွန်တော်ပြောပြမှာဖြစ်တယ်ဆိုတော့ကျွန်တော်သုံးတာက Mozilla Firefox ဆိုတခြားဖုန်းသုံးတဲ့လူတွေအနေနဲ့လည်းကျွန်တော် Firefox ကိုသုံးတာပိုပြီးတော့နည်းနေမယ်ဘာလို့လဲဆိုတော့ကျွန်တော် Chrome browser အကြိမ်ကျွန်တော်သူက runဆောင်မှုနည်းနည်းပုံများရပေါ့ပြောမယ်ဆိုရင်ညာဟော brand နည်းနည်းလေးရှိတဲ့လူက firebox ကိုတုံးတာပို့ပြီးတော့အဆင်ပြေတယ်။အဲကျွန်တော် firebox နဲ့လောက်ပြန်ဖြစ်တယ်ကျွန်တော်ကိုယ်တိုင်လည်း firebox ကိုပဲတုံးတာဖြစ်တယ်နော်ဆိုတော့ရှင်းလိုက်ပါကျွန်တော်တို့အခုလိုမျိုးစာတွေမမှန်ဘူးဖြစ်နေတယ်နော်ဆိုကျွန်တော်စာတွေမမှန်ဘူးဆိုရင်ကျွန်တော်ဘယ်မှာဖုန်းဘယ်လိုပြောင်းမလဲရှင်းလိုက်အောင်ဒီတောင်းလေးတစ်ချက်သွားပါပြီးရင်operation เนาะ operation operation နေပါဆိုတော့ကျွန်တော်ဒီနေရာမှာပြောချင်တာတရှို firewall version အနေနဲ့မှာ general home လို့မပါဘဲနဲ့သူကတခြား tab လေးတွေတူတူလေးနေနဲ့ပါတယ်အဲ့ဒါမှာဆိုရင်တော့ကျွန်တော်တို့ content ထဲမှာ language and appearance ဆိုတာလေးကိုနှိပ်လိုက်ပါဆိုတော့ဒီ version မှာအကျဉ်းသူက general ထဲမှာတခါတည်းပါလာတယ်เนาะဆိုတော့language ရဲ့ appearance တိုင်းမှာကျွန်တော်တို့ဘာပြောင်းမလဲဆိုရင်ဇော်ချီပြောင်းမယ်ဟုတ်အရှိဆိုရင် amount ဆက်ဇော်ချီ1ဟုတ်ဆိုယူလိုက်ဟောညာဆိုတော့တချို့တွေကပြောတယ်ဒီဇော်ချီဖုန်းပြောင်းပေမဲ့လည်းသူက password တွေဘာတွေမမှန်ဘူးဖြစ်နေတယ်အဲ့လိုမျိုးဟာတွေကိုကျွန်တော်ဘယ်လိုထပ်ပြောင်းမလဲပေါ့နော်အဲ့ operation နဲ့မှာပဲနော်ဇော်ချီကျွန်တော်ကဖုန်းနောက်တစ်ခုကိုသုံးမယ်ကျွန်တော်ကတော့ဇော်ဂျီဒီကောင်းလေးတော့မယ်နော်ဒါဆိုရင်ဖုန်းလေးနေမှန်းတော့ပြီဆိုကျွန်တော်အဲ့လိုမျိုးဖုန်းအလားလေးတွေကိုကျွန်တော်သုံးရရတယ်ဆိုတော့အဲ့လိုမျိုးဖုန်းအလားလေးဇူလာတဲ့ file ကိုကျွန်တော်ပို့စရအောင်မှာ link ရှာပေးထားမှာဖြစ်တယ်အဲ့ဒီမှာ select all လုပ်ပါ right click ထောက်ပြီးတော့ install လုပ်ရင်ကျွန်တော်တို့ဒီ operational က language operator က default font style မှာကျွန်တော်တို့ app font တွေပေါ်လာမှာဖြစ်တယ်เนาะကျွန်တော်မတင်တဲ့ဖုန်းတွေက simple search เนาะဒါစပြောင်းတော့เนาะနောက်တစ်ခုလုပ်ကြည့်မယ်ကျွန်တော်အကြိုက်ဆုံးက20နဲ့ခဏပါเนาะ20ခဏဒီကောင်းလေးလဲတုံးလို့ကောင်းတယ်ဆိုတော့ဖုန်းအလားကြီးလဲကျွန်တော်တို့တုံးလို့ရတယ်လုံးမဟုတ်ပဲနဲ့နောက်တစ်ချောင်းဖွင့်ရဲကျွန်တော်သုံးရတယ်ဖွင့်အားလုံးပေါင်း30ချောင်းချောင်းလောက်တော့ချိလိုက်မယ်ဆိုတော့ဒီလောက်ဆိုရင်တော့ကို browser မှာ browser မြန်မာစာမမှန်တာ Facebook မှာမြန်မာစာမမှန်တာအကုန်လုံးကိုကျွန်တော်ဒီနီလန်နဲ့ပြင်ဆင်လို့ရပါတယ်ဆိုတော့ခုလိုကြည့်ရှုအားပေးတဲ့အတွက်အထူးအကျေးဇူးတင်ပါတယ်ကျွန်တော်ရဲ့အဲဒီ font file လေးကိုကျွန်တော်ကိုစီအောက်မှာကျွန်တော် link ရှာပေးထားမှာဖြစ်တဲ့လိုတဲ့လိုအကုန်လုံး download ဆွဲပြီးတော့ install လုပ်ပြီးတော့အသုံးပြရမှာခင်ဗျာ tissue အားပေးတဲ့အတွက်ပေးတဲ့အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ